စကိုင်းတိုင်းဒေသကြီးမှာ2018ခုနှစ်တွင်မီးလောင်ခဲ့တဲ့အကြိမ်မှာ190ကြိမ်ထိဖြစ်ပွားခဲ့ပြီးရခိုင်နစ်တဲ့ရောကြခဲ့တယ်လို့တိုင်းဒေသကြီးမီးသက်ဦးစီးဌာနရုံးမှညွှန်ကြားရေးမှူးဦးမင်းဆန်းရဲ့ပြောကြားချက်အရသိရပါဗျ။ထို့ပြင်2018ခုနှစ်တွင်မီးလောင်ခဲ့မှုကြောင့်ဆုံးရှုံးမှုတန်ဖိုးကျက်တန်းပေါင်း100ကျော်ရှိခဲ့ကြောင်းရခိုင်2018ခုနှစ်တည်းဆုံးရှုံးမှုတန်ဖိုးနဲ့မီးလောင်ခဲ့တဲ့အကြိမ်ရေနှမျိုးစလုံးမှာရောကြသွားခဲ့ကြောင်း၎င်းကဆိုပါဗျ။ဇန်နဝါရီလ1ရက်နေ့ကနေပြီးတော့ဒီဇင်ဘာလ31ရက်နေ့တော့တက်မှာကိုယ်တိုင်းပြန်မှာတော့ပြီးတော့ဟိုအကျင့်ကြီးကစုစုပေါင်းအကျင့်190နဲ့ဆိုရုံဟိုတောင်ကတော့183တက်မှာ96ကျက်တန်းရှိနေပါတယ်။အဲရခဲ့နေ့အနေထားနဲ့နိုင်ရှင်မယ်ဆိုရင်တော့ဒါအကျင့်ကြီးမှာလည်းယော့တယ်။ဆိုရုံတောင်မှာလည်းယော့တယ်။အကြောင်းဆိုရုံတောင်မှာယော့သွားတယ်လို့ပြောရင်ယမန်နှစ်ကတော့ဖေဖော်ဝါရီလမှာနမ်မာလုံစီပြီးတော့တခုရှိနေတယ်။ဒါလည်းဒါတို့ဒီမိသားပါပဲ။ဒီလိုတပ်ဖွဲ့နေတယ်အဲမျိုးဖြတ်တော့ပြီးတော့အစွန်စံညင်တက်ခဲ့တဲ့အတွက်ဒါနိုင်နေညင်တက်နိုင်ခဲ့ညင်တက်နိုင်ခဲ့ပြီလို့ဒါဈေးတစ်ခုဖြစ်တဲ့အတွက်ပုံပစ္စည်းတွေစုပေါင်းတိုးလောင်ထားတဲ့အတွက်ဆိုရုံတံမှုများသွားတယ်နိုင်ခဲ့ပြီဆိုရင်တော့ဒါအကျဉ်းရင်မှလည်းယော့တယ်ဆိုရုံတံမှုမှလည်းယော့တယ်2018ခုနှစ်အတွင်းစကိုင်းတိုင်းဒေသကြီးမှာပောစာမီလောင်ကျွမ်းကဲမှုမှာအကြိမ်ပေါင်း49ကြိမ်၊လျှက်စင်မီလောင်ကျွမ်းကဲမှုမှာအကြိမ်ပေါင်း55ကြိမ်ရှိခဲ့ပြီးရှုံမီလောင်ကျွမ်းကဲမှုမှာအကြိမ်38ကြိမ်ရှိခဲ့ကြောင်းမီးကျွမ်းမီးကျံမတစ်စင်းမီလောင်ကျွမ်းကဲမှုမှာအကြိမ်32ကြိမ်ထိရှိခဲ့တယ်လို့သိရပါတယ်။စကိုင်းတိုင်းဒေသကြီးတွင်2018ခုနှစ်ဇန်နဝါရီလမှဒီဇင်ဘာလထိမီလောင်ခဲ့တဲ့အကြိမ်ရေအတွက်190ကြိမ်ထိဖြစ်ပွားခဲ့တာဖြစ်ပါတယ်။